ရိုက်တဲ့ခါကျကျော်ဟင်းနဲ့တွေ့တဲ့ခါကျတော့ဆရာကျော်ဟင်းကဘာဖြစ်လို့တော်တာလဲဆရာကျွန်တော်လည်းကြိုးစားတာပဲဘလို့ဖြစ်တာလဲဆရာကျွန်တော်လည်းသူ့လိုတော့မကြိုးစားဘူးလားကျော်ဟင်းဆိုရဲတေဦးဆောင်ကလူ့ဘဝမှာရုပ်ရှင်မင်းသားဖြစ်ဖို့မင်းသားဖြစ်ဖို့ဖြစ်လာတဲ့လူတော့သွားမလုပ်နဲ့သူကသူကဘာလုပ်လို့သူကပေးသက်ကလက်ခံတယ်ငါဟာကုံစိမ့်ထန်းတဲ့ဘဝနေတက်လာတဲ့ကောမင်းတို့ကူလုံနေတယ်ဆိုတော့အလုတ်ကျန်းနေငါနှစ်နဲ့ချီပြီးပခုံးနဲ့တိုင်းပြီးလှုပ်လာတာဒီနေ့ဒီအချိန်ဒီလိုနေရာရောက်လာငါဘေးပတ်ဝန်းကျင်ငါသမုတ်တယ်လူလေကြီးတဲ့မှန်လိုက်တဲ့စကားလူလေကြီးဝင်းတာလေဒီနေ့လေမီဒီယာတွေကလည်းစုံစုံလင်လင်နဲ့လာပြီးသတင်းတွေယူကြပါ냐ဆိုတော့လေမီဒီယာလည်းမတွေ့ရတာကြာပြီတော့အားလုံးမီဒီယာကိုလည်းလှုပ်ဆက်ပါတယ်တို့တို့ကတနေ့တခါဒီတက်ကြီးပူဇော်ဝဲရောက်ပြီလို့ရှင်ဒီလိုပဲလူကြီးမိဘတွေခါဝါပြကြတာเนาะတို့တို့ဝင်လို့ဆိုပြီးရဲ့နှစ်ကမှာဆောက်အကြောက်ခံတာပါခြေပန်းရတော့ပါတိပါတာပဲဘုံကိုဗစ်တရားလည်းဖြစ်လိုက်ဟိုဖြစ်လိုက်ဆိုဒီနေ့အိမ်ပြီးမထွက်ဖြစ်ဘူးတော့နောက်ကျတော့ကိုတို့ဝင်တို့ခြေပန်းလူကြီးကလည်းမရှိတော့ဘူးအကြောက်ခံမဲ့လူကလည်းနည်းတာပြီကဲအရူ90ကျော်ရီထွက်ခဲ့ကြအောင်ဆိုအဲ့ရနဲ့ဒီတော်ဝင်တို့ကိုလျောက်အဲချီတက်လာကြတာအဲဒီနေ့နဲ့ဆိုရင်ဒုတိယအချိန်မြောက်အဂရောခန္ဓာမှာဝင်တာပါတယ်အခုကိုယ့်ရဲ့အသက်ကြီးရဲ့တက်ကြီးပညာရှင်တွေတွေ့ရတော့ဝင်တာတယ်ကိုယ့်ရဲ့ခုမှလှူရှားနေတဲ့တေဥစွာအငယ်လေးတွေကိုကြည့်ပြော်လဲအဲမုဒိတာပွားပါတယ်ကလေးတွေဝင်တာတယ်တကယ်ကျတဲ့အရင်ကဆိုလို့အခုဆိုရင်တော့ကျွန်တော်နဲ့မမတင်းမင်းဆိုရင်ကိုလေးအောင်ကြီးသတိထားမိတယ်။မောင်တန်းဝင်းလိုအောင်ထားမိတယ်။ခင်မောင်ချင်းတို့သတိထားမိတယ်။ရှီပိုင်းကတော့ကိုဇော်ဝမ်းတို့ကိုသူ့မောင်တို့ကိုထွန်းတော်နိုင်တို့ဇော်လင်းတို့တကယ်ကြီးကမရှိကြတာဘူးနော်။ကိုတဲ့အတူတူပြည်ပြီးပါပြောင်းလဲလာတော့အကုန်လုံးကနည်းနည်းတော့အသက်တွေကြီးကုန်ကြရပါနော်။အသက်တွေတော့ကြီးဒါပေမဲ့စိတ်ဓာတ်တွေတော့နုပြိုစေပါပဲ။အဲ့ဆိုတော့စိတ်တရားမလျှော့ပါဘူးဒီနေ့ကျမ်းမာရေးကောင်းလို့ရှိရင်ဒီနေ့အထိဒီဟိုကျမ်းမာရေးကောင်းရင်ကောင်းတယ်လို့ဒီအမှုပညာလုပ်ပြီးလှုပ်ရှင်တဲ့စိတ်တွေပေါ့ပါဘူးတုံးဝဲကမရိုက်တာသာကြားတယ်ဘာပြောတနေ့တနေ့ကိုအနည်းဆုံးရုပ်ရှင်ကားတကားတော့ကြည့်ပြအောင်ကြည့်တယ်အင်္ဂလိပ်ကားပဲဖြစ်ဖြစ်ဗမာကားလည်းဖြစ်ဖြစ်တခါဇလန်းတူလေးလည်းကောင်းရင်ထိုင်ကြည့်တာအဲ့အနည်းဆုံးတော့အဲ့ဒီအမှုပညာစိတ်ကမပြတ်ပါဘူးဒီပိုးလေးကတော့ကြည်နေပါတော့ကောင်းတယ်ဆိုနှစ်ခါပြန်ကြည့်ဒီစိတ်ကလေးကတော့ရင်ထဲမှာတော့အပြည့်ရှိပါလေမရရောခုချိန်မှာဒုနုဝဲတော့လမ်းလျှောက်ပါလေအင်းရကပေါ်မှာနော်အင်းရကပေါ်မှာလမ်းမမှန်လျှောက်စေးတော့အစားတော့ဆင်ကျင်ပေါ့နော်အဲ့ဒါလေးပဲကိုကအဲကိုထိန်းထားတာပေါ့နော်အစားတော့ဒီပဲဆိုအရင်လဲစားလို့မရတကယ်ချင်းနေလမ်းလျှောက်တော့ပြီးရင်စားကြတော့ကြတယ်လေအဲစားလို့ရှိရင်ဟိုများသွားပြီဆိုရင်အဲ့လိုကိုဝါရီပါလေအဲ့လိုစိတ်ဆွတ်တို့ပါတို့အဲ့ဒါမျိုးတွေဘတ်တဘောင်းလို့ဝါဆိုမစားတော့ဘူးเนาะဆိုကိုလက်စထရောတက်တယ်ဆိုတော့အဲ့ဒါပါပဲကျမ်းမာရရလမ်းလျှောက်တယ်အဲ့ဒါလေးတစ်ခုနဲ့ပဲကိုယ့်ကိုစိတ်ကိုထိန်းတာဖရာတရားလို့လေဒီသက်တွေဒီမှာလို့ရတာပေါ့เนาะဒီခါလေးကြော်ရင်တော့တတိယတော့ဩစောစီ तू ကလောကမှာ तू ကောင်းတဲ့ဟာတွေ तू လို့ကိုအချိန်ကြီးရသွားပြီတို့ကမှအခုမှနည်းနည်းပါအခုမှဘုရားတရားကြီးလောအောင်ဆိုသူကကိုကိုကိုစဉ်းစားနေတာသူကတခါတည်းကိုလူဝတ်ကိုလဲပြီးတော့တာသနာကိုလုပ်တော်တာဆိုတာရုခေါ်တယ်ဗျာသူကတော့လူတုလူစားပါတခါတော့အဲ့လိုပဲကာရကာရရိုက်ရင်းနဲ့မိမိမှာရိုက်နေတယ်သူကပြေးတယ်ဥထုံးဝဲနောက်ကတဏတ်တက်လက်နဲ့သူ့ကိုလိုက်ဖမ်းတာငါတည်းခံလာဆိုကောင်းလိုက်ဖမ်းသူကမှုန့်လို့ပြီးတော့သူကလည်းတွတ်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 နေတယ်ဦးကျော်ဖြည်းဖြည်းပြီး
more. No, few little bother, Pima. Gene, I think they let Luton in where and never show me or look war, Babylon City. General Toby Yard, General Tanara Bong, we know me, General D. Luton Miloto. Ah, Ujo, a loser high bureau, Ujo, to draw a loaded omni etching. Oh, the Gero, General Rosa, the Gero. General Muda, Warari, Lobira, Mahodari, Hotel, and Lobianira. So, Tandiama, Diaria, Maba, General Akudri, Yari, Ero, General Pony Woodoma, the Hale, Ujo, Hugela, Pasanil, and Yayare,